Okay လူတယောက်ကလာပြောတယ်ပေါ့နော်ညီလေးတဲ့မင်းတင်တဲ့ဗီဒီယိုတွေရတဲ့အရန်ခြေလုံးတော့တဲ့အကိုကတဲ့ညီလေးဘာတွေတင်ထားတယ်ဆိုရတဲ့အဆုံးထိမသိနိုင်ဘူးတဲ့နော်အဲ့ဒါကျွန်တော်တကုံးပဲပြောလိုက်တယ်ဟုတ်တယ်အကိုလို့ကျွန်တော်အဲ့ဗီဒီယိုကပေါ့နော်အကိုအတွက်တင်ပေးထားတာမဟုတ်ဘူးလို့ကျွန်တော်ကိုတန်ဖိုးထားတဲ့လူတွေတွေကိုကျွန်တော် sharing လုပ်ပေးတာဖြစ်တယ်ပေါ့နော်စတာပါအဲ့လိုမပြောပါဘူးပေါ့နော်သူအဲ့လိုမျိုးပြောတာဟုတ်တယ်ကိုရေကျွန်တော်ကတော့ပေါ့နော်အဓိကတော့ကျွန်တော်သိတဲ့တက်ကျွန်တော်ရဲ့ပညာတွေအတွေ့အကြုံတွေเนาะအဲ့ဒါတွေကိုကျွန်တော် sharing လုပ်ပေးတာဖြစ်တယ်ဒါကြောင့်မို့လို့ပေါ့နော်လူတော်တော်များများကစာဖတ်ရမယ်ဆိုရင်ပြင်းကြတယ်ပေါ့နော်အဲ့တော့အဲ့ဒီမှာလေကျွန်တော်ကိုယ်တိုင်အပါဝင်ဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်ကကိုချင်းစာပြီးတော့ပေါ့နော်ကျွန်တော်သိထားတဲ့တက်ထားတဲ့ပညာတွေကိုကျွန်တော်ကပေါ့နော်ဒီ online တွေပေါ်မှာစာတွေနဲ့ရေးတင်လို့ရပါတယ်ဒါပေမဲ့အဲ့လိုရေးတင်လိုက်လို့ရှိရင်ကြတော့မိတ်ဆွေတို့အနေနဲ့ပေါ့နော်စာဖတ်ရတာပြင်းတယ်ပို့ပြီးတော့မဖတ်ဖြစ်ဘူးပေါ့နော်ကျွန်တော်အဲ့ဒါကိုချင်းစာပြီးတော့မှကျွန်တော်ဗီဒီယိုလေးတွေရိုက်ပြီးတော့မှာပေါ့နော်လူတွေကခုနောက်ပိုင်းဗီဒီယိုကြည့်ရများတယ်ပေါ့ဗျာဒါကြောင့်မလို့ကိုကမကြည့်နိုင်ဘူးဆိုရင်တော့မှဒီဗီဒီယိုလေးထောက်ထားပြီးတော့ကိုကအလုံးလုံးနေလို့ရတယ်เนาะကျွန်တော်ရဲ့အတန်လေးကိုနားထောင်ပြီးတော့ဗောနော်မိတ်ဆွေတို့ရဲ့အတွေ့အထဲမှာဗောနော်အတွေ့အကြုံကောင်းလေးတွေเนาะအတွေ့အခေါ်ကောင်းလေးတွေဝင်လာမှာဖြစ်ပါတယ်ဗောနော်ကျွန်တော်အဲ့ရွေချင်းတဲ့ဗီဒီယိုရိုက်တာဖြစ်ပါတယ်ဒါကြောင့်မလို့ဗောနော်မိတ်ဆွေတို့အနေနဲ့မကြည့်ဖြစ်ဘူးဘာညာဆိုလဲဗောနော်ပြဿနာမရှိပါဘူးကျွန်တော်ကအဓိကကျွန်တော်ရဲ့ဒီဗီဒီယိုတွေကိုတကယ်ဗောနော်ကိုအတွက်ဟိုတန်ဖိုးထားတဲ့လူတွေအတွက်ကို sharing လုပ်ပေးထားခြင်းဖြစ်ပါတယ်ဗောနော်အဲ့တော့ဒီထဲမှာယူတက်တဲ့သူကပညာရပြီးတော့မှမယူတက်တဲ့သူကကြံခဲ့မှာဖြစ်ပါတယ်เนาะအဲဒါကြောင့်မို့လို့ကျွန်တော်အထူးတလဲပြောမနေတော့ပေါ့เนาะကိုရဲ့ဒီကျွန်တော်ရဲ့ဒီတင်တဲ့ဗီဒီယိုတိုင်းကိုအားပေးတဲ့သူတဦးတယောက်ချင်းစီကိုလည်းကျေးဇူးတင်ပါတယ်လို့เนาะရှင်းဆက်ပြီးတော့လည်းကျွန်တော်အစွမ်းကုန်ပေါ့เนาะ sharing လုပ်ပေးနိုင်အောင်ကြိုးစားမှာပါလို့ okay အားလုံးကိုကျေးဇူးတင်ပါတယ် bye bye